อธิการเรายกจ้าปีหน้านี่อ่ะโอ้20ลิ้นไหน20ลิ้นไหนเนาะแกเนี่ยแล้วเจ้าตัวอ่ะไอ้หลุมเมสซี่ออกก่อนเนาะเปี่ยวมาแข่งบ่ยังคิวไซค์ครับทุกเฉยมาดิตัวญาม่าก็เลยแม้นลิ้นมาနေได้เฉยอยู่ตัวกู้ไปมามีตาสุสุโลดาမျိုးตาเยมีตาสุเนี่ยမျိုးตาไปชื่ออ่ะโอ้ตัวรู้เยโหคิวไซค์มุเนี่ยเป็นญาม่าตลอดเลยจะแท้มาๆนี่เนี่ยป่ะเนาะဘလိုပြုစုဆောင်ရှောက်လဲဆိုအခုမှကိုဝင်ရဆ ਾਇ ရဆ ਾਇ ရဘူးလားဆိုနည်းနည်း exciting တော့ဖြစ်တာပေါ့เนาะအဲ့လိုပြီးတော့တငယ်ချင်းတွေကလည်းအဲ့လိုတော်တော်များများကလေးမေတွေဖြစ်နေကြပြီတော့သူတို့ကလည်းကို့အကြံပေးကြတယ် view site ကိုလည်းပြောကြတယ်ပေါ့เนาะပြီးတော့အဲ့လိုဆရာဝန်နဲ့လည်းတခြားတိုင်းပြီးတော့တခြားလေးပုံပုံ view site နေပါတယ်ဆိုကြလဲဒါကောတာလေးလာဦးတင်လာလို့ကြိုးတင်နေတာဟုတ်အဲ့တော့မှာပါလားတင်းတော့တည်နေတာပေါ့ဒါပေမဲ့အခုကဟိုနုသေးတယ်မပေါ်သေးဘူးလို့ပြောတယ်ဟုတ်ဟုတ်ကဲ့ဒီတော့ဘလိုလေးလို့ကျင်လဲကို့အောင်ကြဘလိုလေးလို့ကျင်လဲဘာဘာရရအကုန်လို့ကျင်တာဟုတ်ကျွန်တော်တူဆိုတားလေးလို့ကျင်တာဆိုတော့အဲ့လိုမရှိဘူးဘာပဲရရကိုယ့်ရဲ့တာသမီးပဲဆိုတော့အကုန်လို့ကျင်တယ်